So the video li ma po no the BE နဲ့ Beta estimate နဲ့ bill of quantity ဆိုတဲ့ BQ ပေါ့နော်သူတို့နှစ်ခုကို link ချိန်မယ်ပြီးလို့ရှိရင် summit ဆိုတဲ့ formula လေးသုံးတဲ့ပုံစံလေးကိုဒီမှာနော်သုံးပြီးတော့မှဒီ69ကြောက်ကြီးလေးကိုစပြီးတော့မှတွက်ကြည့်လိုက်မယ်နော်ဒီကတော့တွက်ခဲ့ပြီပေါ့နော်ဒီမှာလည်း sum if သုံးထားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်မအခုဒီ69ကြောက်ကြီးအတွက်ကိုလည်းတစ်ခါထပ်ပြီးတော့မှသုံးပေးလိုက်မယ်နော် equal to formula ကSUMIF sum if ဝင်စားလေးခတ်မယ်အဲ့တော့သူ့ရဲ့အဓိပ္ပာယ်ကကျတော့ဖြစ်လျင်ပေါင်းပေးပါဟုတ်ပြီနော်အဲ့တော့ sum if ဆိုတဲ့ဖြစ်လျင်ပေါင်းပေးပါဆိုတဲ့နော်ကိုကဒီ formula လေးကိုရေးလိုက်တဲ့နေ့တိုင်းနဲ့သူကပြန်ပြီးတော့မှပြောလာတယ်ပေါ့နော်အဲ့တော့ range တဲ့ဘယ် range ထဲမှာရှိရလဲတဲ့ဘယ် range ထဲမှာရှိတဲ့ဟာတွေကိုဖြစ်လျင်ပေါင်းပေးရမှာလဲပေါ့ဒီမှာ range တစ်ခုတောင်းမယ်ပြီး criteria ကျတော့ဘယ်သူ့ကိုပေါင်းပေးရမှာလဲဘယ် range ထဲမှာရှိတာလဲဘယ်သူလဲပေါ့ဒါဆိုရင်ဒါနာမည်အတိအကျနဲ့ဆက်လက်ပေးရမှာတစ်ခုဘယ်သူလဲမောင်ဖြူလားမောင်နီလားဥပမာဟုတ်လားဒါဆိုရင်ဒီကျွန်တော်တို့အခုလုပ်နေတဲ့နဲ့ပတ်သက်ရင်တော့69တောက်ကြီးလားနန်ဆန်လားဝါကာလားဘယ်သူ့ကိုလဲဒါအတိအကျပေးရမယ်ဒါကကျတော့ range ဆိုတော့ဒါအများကြီးရှိတဲ့ level တစ်ခုပေါ့နော်သူနဲ့သက်ဆိုင်တဲ့ level တစ်ခုပေးရမယ်နှစ်ခုရှိသွားပြီနော်နောက်တစ်ခုက sum range ဘယ်ဟာတွေပေါင်းပေးရမှာလဲဘယ် range တွေကပေါင်းပေးရမလဲဒါဆိုရင်နောက်တစ်ခုသုံးခုပြီးရွေးပေးရမယ်ဆင်ပါလို့နော်ဒါပေါင်းပေးရမယ် range တစ်ခုရှိမယ်နာမည်အတိအကျနဲ့ criteria တစ်ခုပေးရမယ်နောက်တစ်ခုကအဲ့ဒီနာမည်ပေးလိုက်တဲ့ range ကဘယ် range ထဲမှာရှိနေရလဲပေါ့ဒါဆိုရင်ကျမတို့ကသုံးခုပြီးရွေးပေးရမယ်โอเคဒါဆိုလို့ရှိရင် range စပြောတော့မယ်နော်ဘယ် range ထဲမှာရှိတာလဲဆိုတော့ကျမတို့က BE တွေကအခုကျမဆက်လက်ပေးထားတဲ့ဟာလေးကဒီမှာ69ကြောက်ကြီးနော်အဲ့တော့နာမည်ပေါ့ material ရဲ့နာမည်ပေါ့ဟုတ်လား range တောင်းနေဆိုတော့ BE ထဲမှာရှိတဲ့69ကြောက်ကြီးရှိမဲ့နာမည်ကဒီဘက် range ထဲမှာရှိမှာပေါ့ဟုတ်လားဒါဆိုရင်ကျွန်တော်က69ကြောက်ကြီးဆိုတာလည်း material တွေလေ material ရဲ့နာမည်ဒါဆိုရင်ကျွန်မဒီဘက် level ထဲမှာ range ထဲမှာရှိမှာပေါ့အဲ့ဆိုဒါလည်းအားလုံးကိုကျွန်မဆက်လက်ပေးလိုက်မယ်နော်ဆက်လက်ပေးလိုက်မယ်ဆိုတော့ဒီတိသက်ဆိုင်လဲဆိုရင်မှာ topping လုပ်ငန်းရှိမယ်scaffolding မှာတော့ကျွန်တော်တို့ကဒီ69ကြောက်ကြီးကမပါတော့အဲ့တော့ဒီ level ထိပဲဆိုင်မယ်ဒီ range ထဲမှာပဲရှိမယ်69ကြောက်ကြီးကဟုတ်ပြီနော်ဒါဆိုရင် range တစ်ခုဆက်လက်ပေးလိုက်ပြီ okay ဒါဆိုရင်ကျွန်တော်တို့က range တစ်ခုပြီးသွားပြီဆိုရင်နော် argument တစ်ခုဟိုပါပေါ့ sentence တစ်ခုပေးတဲ့သဘောနဲ့ comma တစ်ချက်ကုန်မယ်ဟုတ်ပြီနော်ဒါဆိုရင်ကိုရေးတာဟာလေးတွေလည်းဒီ dot ဘာမှာနော်ဘာတန်းလေးပေါ်မှာနော်ဒီမှာမြင်နေရတယ်ပေါ့နော်ကိုလုံးလိုက်တဲ့ဟာလေးတွေလည်းဒီမှာလိုက်ပြီးတော့ပြန်စစ်လို့ရတယ်နော်အခုပေးလိုက်တာက basic ကနေ b 130ထိကျွန်မဆက်လက်ပေးလိုက်တယ်ပေါ့ range ပေါ့ b ကတော့ column ပေါ့နော် 6 ကတော့ row number 6ကနေစပြီးနေတာ b 130ထိဒီမှာ130 row ထိကျွန်မဆက်လက်ပေးလိုက်တယ်ပေါ့နော် row number 130ထိ column ကတော့ b okay ဒါ range ခုပြီးသွား range ပြီး criteria ကျွန်မပြောခဲ့တယ် criteria ဆိုနာမည်အတိအကျဘယ်သူ့ကိုလိုချင်တာလဲဒီ range ထဲမှာမှဘယ်သူ့ကိုလိုချင်တာလဲလိုချင်တာကကျွန်တော်တို့ BE ထဲမှာဒီ range ထဲမှာလည်းမှန်တယ်အဲ့တော့လိုချင်တာကတော့ BE ထဲမှာလာပြီးပြထားတယ်အဲ့ဘက်ထဲကမှအခုပေးလိုက်တဲ့ range ထဲကမှ69ကိုလိုချင်တာဟုတ်ပြီနော်နာမည်အတိအကျပေးတယ်အဲ့တော့ sentence တစ်ခု argument တစ်ခုပေးတယ် comma ကုတ်တယ်ဟုတ်ပြီနော် sum range ပေါင်းပေးရမယ့် range ကိုပြောပါတဲ့ဒါဆိုရင်ပေါင်းပေးရမယ့် range ကကျွန်တော်တို့ဒီဘက်မှာဘာမှရှိဘူးလေအဲ့တော့ BE ထဲမှာပဲရှိမှာပေါ့ပေါင်းပေးရမယ့် range ကကျွန်တော်တို့က quantity လိုချင်တာအဲ့တော့ quantity လိုချင်တာဆိုတော့ကျွန်တော်တို့ range ဆိုတဲ့အတိုင်းကိုအောက်ရှောက်ဆွဲချပေးရမယ်အဲ့တော့ quantity နဲ့ပတ်သက်တဲ့အကွက်ကနေမှဒီနော်ဒီအပေါ်ဆုံးအစဆွဲလိုက်ရနော်ဆွဲလိုက်မယ်နော်ဆိုမှအဲ့ဒါဆိုလို့ရှိရင်ဟိုးအောက်ထိနော်အဲ့တော့သူသက်ဆိုင်တဲ့ level ထဲမှာရှိမဲ့ level ထိသွားမှာပေါ့ဒါဆိုရင်ကျွန်တော်တို့ scaffolding လုပ်ငန်းမှာတော့ဒါနော်69ကြောက်ကြီးလည်းမရှိသလိုအရေးတွေလည်းမရှိဘူးအဲ့တော့သူ့ထိသွားစရာမလိုဘူးဒီထိပေးလိုက်ရင်ရှာပြီပြီးလို့ရှိရင်မလုပ်လိုက်မယ်နော်အန်တာခေါက်လိုက်မယ်ဒါဆိုရင်32.8နှစ်တည်းရပါတယ်ဟုတ်လားအရေးအတွက်32.8နှစ်ဒါကတော့ unit ကတော့ဒီမှာထည့်တဲ့အတိုင်းပဲပေါ့ဆိုတော့နော်ဒါ unit လေးကျွန်တော်ထည့်ဖို့ကြံတာပေါ့နော်69ကြောက်ကြီးကျင်းထည့်ပေးထားမှာပေါ့နော်ဆင်မဒါunit မထည့်ရသေးတာပေါ့နော်ဥပမာဒါထည့်မယ်ဆိုရင်လည်းထည့်လို့ရှာတယ်ပေါ့ set ပေါ့နော်သူကလည်းcontrol C control V နဲ့ပဲဟုတ်ပြီနော်အဲ့ဒါဆိုလို့ရင်ကျွန်တော်ဒီ32.8နှစ်ကမှန်ရဲ့လားပေါ့မှန်ရဲ့လားပြန်စစ်မယ်နော်ပြန်စစ်မယ်ဆိုလို့ရှိရင်အခုကျွန်တော်တို့ B ထဲမှာတော့အဖြေထွက်လာပြီအဖြေထွက်လာပြီဆိုတော့ကျွန်တော် B2 ထဲမှာအဖြေထွက်လာပြီကျွန်တော်တို့ sum if ဆိုတဲ့ formula ကိုသုံးလိုက်တာအဲ့တော့ B ထဲမှာတစ်ချက်ပြန်စစ်မယ်ဟုတ်ကဲ့လားပေါ့ဟုတ်လားဒါဆိုလို့ချင်းကျွန်တော်တို့ကဒီ69ကြောက်ကြီးနဲ့နာမည်ရှိမယ်အရေးအတွက်ရှိမယ်ဒါဆိုရင်ကျွန်မကနာမည်ဒါစစ်တာနော်ဆိုတော့ sum if နဲ့ပတ်သက်တာကပြီးသွားပြီတစ်ချက်အဲ့ဒါကိုကျွန်မပြန်စစ်ကြည့်မယ်ဆိုရင်ဒီနော် material ရဲ့နာမည်ရှိတာနဲ့ quantity ရှိတဲ့အကွက်တွေကိုကျွန်မ selection ပေးလိုက်မယ်ပြန်စစ်ကြည့်အောင်အဲ့တော့ဟိုဟာထိရှိမယ်ပေါ့နော်topping ထိရှိမယ်နော်ကျွန်တော်ဒီအပေါ်ကဒီ carpentry မှာတော့မပါဘူးလေနော်ပြန်လက်သမားလုပ်ငန်းတွေမှာကြာရင်တော့ကျွန်တော်တို့ဒီ69ကမဆိုင်တော့ဆိုတော့မထည့်တော့ဘူးokay ဒီထိဆက်လက်ပေးလိုက်ပြီနော်နာမည်လည်းပါတယ်အရေးအတွက်တွေလည်းပါတယ်အဲ့လိုဆက်လက်ပေးပြီးကျွန်မဘာလုပ်လိုက်မလဲဆိုရင်ဒီမှာ data တွေက
data တွေကနေမှ filter ကိုသွားလိုက်မယ် filter ကိုသွားပြီးတော့ဆင်မဒီဘက်နော်ညားလေးဒီမှာပေါ်လာပြီတစ်ခုနှစ်ခုသုံးခုပေါ်လာပြီဆင်မဒီထဲလေးကနေမှဆင်မဒီမှာနော်ဒီပါလေးကိုတစ်ခုကိုဆက်လက်ပေးလိုက်မယ်ဒီမှာနာမည်လေးတွေရှိတဲ့ဘက်ကနေမှဆက်လက် all ဖြုတ်မယ်သူကဆက်လက်နော်နာမည်တွေအကုန်လုံးကိုဆက်လက်ကို all ဖြုတ်မယ်ဆင်မလိုချင်တာကအခုကဘသူ့ကိုသိချင်တာဆို69ကြောက်ကြီးနဲ့ပတ်သက်တဲ့ data ကိုလိုချင်တာအဲ့တော့ဒီမှာ69ကြောက်ကြီးလေးကိုဆက်လက်ပေးလိုက်မယ်တကယ်လို့ကိုလိုချင်တဲ့နာမည်လေးကအောက်ဆုံးမှာရောက်နေဒီမှာ search bar လေးကနေမှရိုက်ရှာလို့ရတယ်နော်ဆိုမြင်မြင်တွေ့တာပေါ့နော်အဲ့ဒါဆိုဆင်မဒီမှာ69ကလွယ်လွယ်တွေ့တော့ဒီမှာရိုက်ရှာကြမလို့သူကိုဆက်လက်ပေးလိုက်မယ် okay ပြလိုက်မယ်ဒါဆိုတော့69ကြောက်ကြီးနဲ့ပတ်သက်တာလေးစုပေးတယ်စုပေးတော့ဆင်မဘာလို့ရလဲပေါင်းပြီးလို့လွယ်တာပေါ့ခုရလိုက်တဲ့ဒီ B2 ထဲမှာရသွားတဲ့ဟာလို့ပြန်တန်လို့စစ်ချင်နေဆိုရင်ဒီလိုလေးစုပေးထားတော့ဆင်မကသွားပြီးတော့ဒီနှစ်ခုလေးကိုပေါင်းကြည့်လိုက်မယ်ပေါင်းလို့ရလာတဲ့တန်ဖိုးကဒီခုနကပေါင်းလိုက်တဲ့ဒီ B2 ထဲမှာတွဲလိုက်တဲ့ Sumif ဆိုတဲ့ formula ကိုသုံးပြီးရလာတဲ့အဖြေနဲ့တူတယ်ဆိုရင်ဒါ okay သွားပြီပေါ့နော်ဒါဆိုရင်ဆင်မကဒီမှာ equal to နဲ့သွားလိုက်မယ်နော်ရမ်းများတဲ့69ကြောက်ကြီးတန်ဖိုးတွေနော်10ခု15ခုဆိုတော့ Sumif ဟောပေါ့နော် auto sum နဲ့သွားမှာပေါ့ဆင်မနှစ်ခုလဲဆိုတော့ဒီ U ပဲပေါင်းလိုက်တော့မယ်နော်ဒါဆိုရင်သူ့ကို select မှတ်တယ် shift plus ပြီးရင်သူ့ကိုသွားမယ် enter ခေါက်လိုက်မယ်အဲဆို32.8နဲ့ရတယ်69ကြောက်ကြီးမှန်တယ်များအားလုံးဒါဆင်မဒီထဲမှာရှိရတဲ့အကုန်လုံးပေါင်းလိုက်တာ okay ဒီဘက်မှာ B2 ထဲမှာ Sumif နဲ့ပေါင်းလိုက်တာလည်းဘယ်လောက်ရခဲ့လဲ32.8နဲ့ဒါဆိုရင်စမုတ်တက်လိုက်တာမှန်တယ်ပေါ့ဟုတ်ပြီနော်ဒါဆိုရင်စမကဘာလို့ရပြီတော့ဒါ filter ကိုပြန်ဖြုတ်တော့မှာပေါ့နော် filter ဖြုတ်မယ်ဆိုတော့ဒီမှာနော် filter လေးကိုပြန်ပြီးဖြုတ်လိုက်ရပြီဟုတ်ပြီနော်ဒါဆိုရင်စမတို့အကုန်လုံးနော်ဒီအခု69ကြောက်ကြီးတက်တာမှန်သွားပြီပေါ့နော်ဒီဘက်မှာ B ထဲမှာရှိတဲ့ total တွေပေါင်းလိုက်တာလဲ69ကြောက်ကြီးနဲ့ပတ်သက်တာပေါင်းလိုက်တာလဲ32.8နဲ့ဒီ B2 ထဲကို link ချိတ်ပြီးတော့မှ Sumif ဆိုတဲ့ formula သုံးပြီးတွက်လိုက်တာလဲ32.8နဲ့ဒါဆိုရင်စမတွက်တာဒီတခုတော့မှန်သွားပြီပေါ့ဟုတ်ပြီနော်နောက်ထပ်ကျန်တာလေးတွေကိုစမတော့ blue လေးတွေဆွဲချပြီးတော့မှဘီနေရာလေးမှာနော်ဟိုပါပေါ့အသေးထားပြီးတော့မှနော်စမတို့ဒီအောက်ကို row တွေကိုလည်း row ပေါ့နော်ရွှေ့လိုက်တဲ့အတိုင်းဘေးဟာရွှေ့ဖို့လိုအပ်လဲနော်လိုက်ပြီးတော့မှပြောင်းလဲခြင်းတဲ့ဟာရှိမယ်မပြောင်းလဲခြင်းတဲ့ဟာတွေရှိမယ်ဒါဆိုလို့ကျွန်တော်တို့ကဘာတွေထပ်ပြီးတော့မှနော်formula ထဲမှာဘာတွေထပ်ထည့်ဖို့လိုမလဲဆိုတာလေးကိုနောက်ဗီဒီယိုမှာပြပြပေးမယ်နော်ဒါဆိုရင်စမဒီဗီဒီယိုလေးကိုဒီမှာနားလိုက်မယ်နော်